အားလုံးမင်္ဂလာပါယူကေမန်စတာရဲ့Facebook နဲ့YouTube channel ကနေကြိုဆိုပါရစေချန်ပီယံပြိုင်ပွဲတွေအားလုံးနဲ့မင်္ဂလာပါပြီးခဲ့တဲ့ရပိုင်းကပဲFIFAကနေတနစ်တာအကောင်းဆုံးပနာမဆင်းတွေကိုစတင်ထုတ်ပြန်ခဲ့တယ်ဆိုတော့FIFAကတနစ်တာရဲ့အကောင်းဆုံးပေါ့အကောင်းဆုံးစုကိုလာမယ့်ဇန်နဝါရီ22ရက်နေ့မှာထုတ်ပြန်ကြေညာမယ်ဘသူဘယ်ဝါရရှိမယ်ဆိုတာကိုတော့FIFAရဲ့နိုင်ငံလေဝင်စဉ်အသင်းတွေ
င်းနဲ့တစ်ဖက်ကတော့ဒါမီဒီယာတွေအပြင်ပေးသက်တည်းရဲ့မဲဆိုပြီးတော့၄မျိုးရွေးချယ်ပြီးပေးထားတယ်ဆိုတော့ FIFA ရဲ့အကောင်ဆုံးစုပါပြီးခဲ့တဲ့ရပိုင်းကဆိုရင်ဒါ FIFA ရဲ့တနစ်တာအကောင်ဆုံး twin goal 3 goal ကိုလည်းသူသတ်မှတ်ခဲ့တယ်ဒါ Tottenham Hotspur ရဲ့တောင်ပံကစားမဟောင်းအခုလက်ရှိ Sevilla မှာကစားနေတဲ့ Eric Lamela ကမြောက်လန်ဒန်ဒါဘီမှာတွင်းခဲ့တဲ့သူရဲ့ twin goal ကိုသမဘန်လန်တော့အပါဝင်ကစားမှာ3ယောက်ကိုကျော်ပြီးတွင်းခဲ့တဲ့လှလပပ twin goal ပါတယ်ပြီးတော့မှ Porto ရဲ့တိုက်စစ်မှု Taremi ကဒါဥရောပချန်ပီယံဖြစ်သွားတဲ့ Chelsea ဘက်ကိုရှုံးထွက်အဆင့်တုန်းက bicycle kick ခဲ့တဲ့ Mandy ကိုကျော်ပြီးတွင်းခဲ့တဲ့ twin goal ရဲ့နောက်ဆုံးတစ်ကိုကတော့ Czech Republic အသင်းရဲ့ Bayer Leverkusen တိုက်စစ်မှု Patricia ကို Iria Tech ကဒီကွင်းလယ် Tech ကနေ Scotland goal တွေကိုလာလာပပတွင်းယူခဲ့တဲ့ goal ပေါ့ဒီ3 goal က FIFA ရဲ့ Puskas goal အဖြစ်ဒါရထားခံရတယ်ပြီးခဲ့တဲ့နှစ်ကဆိုရင်ဒီ FIFA ရဲ့တနစ်တာအကောင်ဆုံး Puskas twin goal ကို Tottenham Hotspur ရဲ့တောင်ပံကစားမဆွန်ယောင်မင်းကဘန်လီဘက်ကိုတကူတော်ဆွမ်းဆောင်ရည်နဲ့ရပြီးတော့တွင်းခဲ့တဲ့ twin goal နဲ့ရွေးချယ်ခံရတယ်ဆိုတော့ဒါလက်ရှိဒါ FIFA ကပနမထုတ်ပြန်တဲ့အကောင်ဆုံး twin goal တစ်ဖက်မှာလေအကောင်ဆုံးကိုသမားတို့ချယ်ဆီအသင်းရဲ့ချန်ပီယံလိချန်ပီယံအက်ဒရာမန်ဒီလက်ရှိဆန်နီဂေါအသင်းနဲ့တူအာဖရိကဖလားသွားကန်နေတယ်တစ်ဖက်မှာတော့အီတလီလက်ရွေးစင်အသင်းရဲ့ကိုသမားဂျန်လူဂျီဒူနာရူမာပေါ့ပဲရစ်စိန့်ဂျမိန်ကိုနွေရာသီကမှပြောင်းရွှေ့သွားသူဖြစ်ပြီးတော့နောက်ဆုံးတစ်ယောက်ကတော့ဒါဘိုင်မြူနစ်ရဲ့ဝါရင်ကိုသမားကြီးမန်ဝယ်နော်ယာပဲဖြစ်တယ်သူတို့၃ယောက်က FIFA ရဲ့တနစ်တာရဲ့အကောင်ဆုံးကိုသမားတို့ရထားချင်းခံရတယ်ဆိုတော့ FIFA ကနေကျွန်တော်တို့ကြာတာပေးနေမှာပဲအကောင်းဆုံးနီးပြအစင်းကိုထုတ်ပြန်ခဲ့တယ်အကောင်းဆုံးနီးပြကို3ယောက်ပနမထုတ်ပြန်ခဲ့တယ်အကောင်းဆုံးနီးပြရဲ့ပနမမှာပြီးခဲ့နေ့ဥရောပချန်ပီယံဖြစ်တယ်ဒါဒီ Chelsea တင်းရဲ့နီးပြ Thomas Tuchel Tuchel ဆိုရင်ပရီးမီးယားဒီ Champions League မှာ Manchester City ကိုနိုင်ပြီး Champion ဖြစ်ခဲ့သလိုဥရောပ Super Plus မှာလည်းအာ Unai Emery ရဲ့ Villarreal ကို9ပြီးတော့ပြီးခဲ့တဲ့မှာဖလားနှလုံးရခဲ့တယ်။တစ်ဖက်ကတော့ Manchester City အသင်းရဲ့နီးပြဖက် Guardiola ပါ။ Premier League Champion ဖြစ်တဲ့ EFL ကရဲ့၄ချိန်ဆက် Champion နဲ့ Champions League ဘောလုံးပွဲရတဲ့ဖက် Guardiola ဖြစ်ပြီးတော့နောက်ဆုံးတစ်ယောက်ကတော့ Italy လက်ရွေးစင်အသင်းရဲ့နီးပြ Roberto Mancini ပဲဖြစ်ပါတယ်။ Italy ကိုက Euro မှာ Champion ဖြစ်အောင်ဆွမ်းဆောင်ပေးခဲ့သူဖြစ်ပြီးတော့နိုင်ငံလက်ရွေးစင်အသင်းတွေထဲမှာအချိန်အကြာဆုံးရှုံးပွဲမရှိစံချိန်ရအောင်ဆွမ်းဆောင်ပြီးစံချိန်တင်ခဲ့သူလည်းဖြစ်တယ်ဆိုတော့လက်ရှိမှာပြီးခဲ့တဲ့နှစ်ရဲ့အကောင်းဆုံးနီးပြဆုကိုတော့ယာဂန်ကလော့ကနေဖလားသုံးလုံးချန်ပီယံဟန်စီဖလစ်ကိုကျော်ပြီးရခဲ့တယ်မာဆယ်လိုဘီယာဆာကတတိယပဲရတယ်ဆိုတော့ FIFA ရဲ့တနစ်တာအကောင်းဆုံးနီးပြဆုရဲ့ဆုကိုဒါယာဂန်ကလော့ကဒါ2019-20 နှစ်ချိန်ဆက်ရတယ်ဇီဒန်ကတစ်ချိန်ရတယ်ဒုတိယနှစ်ချိန်ရတယ်ကလော်ဒီယိုရာနီယန်နီက2016တုန်းကလက်စစီးတီးနဲ့အတူချန်ပီယံဖြစ်လို့တချိန်ရခဲ့ပြီးတော့တစ်ဖက်မှာတော့ဒါဘယ်လိုပြောမလဲဒီဒီဒေရှွန်ကကမ္ဘာဖလားရတဲ့ပြင်သစ်နဲ့အတူ2018မှာရတယ်ဒီတဲမှာအန်တိုနီယိုကွန်တီဖက်ဂွာဒီယိုလာဟန်စီဖလစ်တို့ကဒုတိယစီရပြီးတော့2016ယူရိုချန်ပီယံဖာနန်ဒိုဆန်တိုးစ်နောက်ဂျူဗန်တက်စ်ရဲ့နီးပြမတ်စ်အလီဂရီကတတိယတွေရရှိခဲ့တယ်ဒါကဒါဒီကြားထဲမှာမော်ရီစီယိုပိုချက်တီနိုတစ်ဖက်ကမာဆယ်လိုဘီယာဆာနဲ့ဒါလစ်တို့ကတော့တတိယတွေရရှိခဲ့တယ်ဒါ FIFA ကတနစ်တာအတွက်ရွေးချယ်တဲ့အကောင်းဆုံးဒါဘယ်လိုပြောမလဲနီးပြနဲ့ပနမအစီအမံဖြစ်ပါတယ်ချန်ပီယံလိရခဲ့တဲ့ဒါတောမတ်တူကယ်ယူရိုချန်ပီယံဖြစ်တဲ့ဒါရောဘတ်တိုမန်ချီနီနဲ့ပရီးမီးယားလိချန်ပီယံဖြစ်တဲ့ဖက်ဂွာဒီယိုလာတို့၃ယောက်မှာရောဘသူရမယ်လို့ထင်လဲပြည်သက်တည်နေနေရောဘလူးမြင်ကြလဲကိုယ့်ရဲ့အမြင်လေးတွေကိုကွန်မန့်မှာဝင်အောင်မှတ်ချက်ပေးကြပါအားလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်